အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့ဘီယမဆက်ရောက်လူသားဆိုတဲ့စကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာသိပ္ပံပညာရှင်ဖြစ်ခြင်းနဲ့သူစီကံတယောက်ကွန်ပျူတာတစ်လုံးနဲ့ကြောင်တော်တော်လေးလုပ်နေတာအဲ့လိုပဲသူ့ငယ်ချင်းလမ်းကြီးကလည်းကြောင်တော်တော်အဲ့ဒါနှစ်ယောက်လုံးကြောင်တော်တော်ဆိုတော့သူစီကံကသူရှာဖွေတွေ့ရှိတာတဲ့သိပ္ပံစာသက်ချက်တစ်ခုပြမယ်ဆိုပြီးဘီဂျီဆန်နဲ့ခရင်နှစ်ချောင်းထိန်းတဲ့အကွာခလေးကွာလေးပြလိုက်တာလမ်းကြီးကြိုက်နေတာပြီးတော့အဲ့ဒါကစီဂျီစန်တာအော်ဂရက်ဖတီရေးပါလေးလုပ်ပြီးလေထဲမှာအိမ်ဆောက်မယ်ဆိုတာကြီးပဲဟိုပါညံတွေတအားကောင်းနေတာအဲ့ဒါနဲ့လမ်းကြီးတဲ့သူစီခန့်ကိုအစကုံတွေမြောက်ပေးပြီးပတ်စချီတာဟိုငနေကသိပ္ပံပညာရှင်ဖြစ်ပြီးမွေးနေလို့သူအဖေစီကတောင်းပေးမယ်ဆိုပြီးအိမ်ခေါ်ချလာတယ်အိမ်ရှိရောက်တော့သူ့အဖေအချင်းလေးအကဲခတ်အောင်မယ်ဆိုပြီးအစကုံတွေအစင်းမြင်နေတာဂျိုးတွေဘာတွေကြွိုင်းကွန်ပျူတာနဲ့သူ့အဖေကိုချလိုက်တော့အဖိုးကြီးကတချင်းဖွဲ့ပြီးကာနေတာဒါနဲ့လမ်းကြီးလည်းပျော်နေရထင်ပြီးအစင်းပြေးပြီးထင်တာသူ့အဖေကတားထက်ဆိုတဲ့ပြန်ပြောင်းစိတ်ဆိုးရင်ကပြီးပြောရင်ငိမ့်တာဟိုပါတာဖာနေအောင်လုံးကကြောင်တော်တော်အဲ့ဒါကြောင်တော်တော်ဆိုတော့လမ်းကြီးလည်းအပေါက်ဝါမှာနေခဲ့ပြီသူစီကတယောက်ထဲဝင်သွားတာပြီးတော့အစကုံနေလိမ့်ပြီသူဖေးစီကပစတောင်းနေပါလေဆိုဟိုငနေကဘူးမသိဘာမသိဆွတ်လိုက်ချလာတော့အကုံပေါ်ပြီးပြေးတာအားတောင်းရတော့ငနေက3000မြတ်သွားတယ်ပြီးတော့ရောက်ွက်တဲ့ပတ်ပြီးမကြီးရတဲ့ဟာသတွေရှောက်လို့နေတာမကြီးရတာကကကြီးရတဲ့တွေဖြစ်ပြီသူဖေးလည်းငနေပြန်လာစောင့်နေတာအစကုံတီးမဲ့ဆိုပြီးတရကျော်မှငနေကိုမိတော့အစကုံဝင်စော်တာသူသိပံခံကအစင်မြင့်ချာဒီဗီလေးကစာကစ်ပြားတွေတွဲလောင်းဆွဲပြီးနိုဘယ်ဆုတောင်ရတော့မယ်ပြီးတော့အချိန်ခီးသွားဆက်ဆိုပြီးမိယာမြင့်သက်ကြီးပါချတာတော့အဖိုးကြီးလည်းအသွုံလှဲ့ပေးလိုက်တာဖောင်းကနေဆိုပြီးဒီပေါ်မင်းပါတော်မူတဲ့ခစ်ကိုပြန်ရောက်သွားတာအမစူပါမန်ဖြစ်လိုက်ဟူခုံးဖြစ်လိုက်တောက်လျှောက်ဆွမ်းအချင်းဖြစ်နေတယ်ဟိန်ကျော်စောကတဖန်စစ်သူကြီးဖြစ်နေပြီဒီကားထဲမှာလည်းကြီးသားတွေကိုရှောင်တာမသိမတ်ထရစ်ကကြည့်နေရတယ်လို့ပဲဘူပါမြန်မာပြည်မှာသူအစွမ်းဆုံးစွမ်းစိန်အဲ့တော့သူတို့ပဲတိုက်ပွဲတိုင်းနိုင်ပြီသူလက်ထောက်ကသူ့ကိုအကြံပေးနေတာကြာရှိမနေတဲ့ကြောင့်ပါအကြံပြီးချိန်တွင်းရန်သူကလေးသူစစ်တပ်များထပ်မံရောက်ရှိလာနိုင်ကြောင့်ပါဟိုပါဟိုငနဲ့အသာအချင်းခီးသွားတာသူ့မအစင်အလုံးနဲ့ဟိန်ကျော်တော်တို့လည်းအဖွဲခွဲလိုက်ပြီးဒါမှသူစီခန့်နဲ့တွေ့တော့မိတ်ဆွေဖွဲခုနှစ်တက်ဂရစ်တွေပြောပြီးသူစီခန့်က2008ပဲဟိန်ကျော်တော်က1889ပဲဆိုပြီးသူစီခန့်ကိုသူထပ်အသက်120ဒီပါကြီးတယ်ဆိုပြီးပြန်ပြောင်းနေလို့ပြန်ရောအတားဆုံးခမ ्या ကကျုပ်တဲ့အသက်120လောက်ကြီးတာပေါ့အမမဖြစ်နိုင်ဘူးလို့စားတယ်လို့နဲ့နှစ်ယောက်သားညင်းနေတော့တင်ပင်ပေါ်မှာတရားတက်ကျင်နေတဲ့ဟိမင်းကဆင်းချလာပြီးတရားသဘောနဲ့ရှင်းပြတာသူတို့ကိစ္စကဖြစ်နိုင်ခြေရှိသွားပြန်ရောအလိုနဲ့သူတို့သုံးယောက်ပေါင်းမိသွားပြီးချေဦးတဲ့ကဒိုးချလာတာရွာသားမင်းဘိုးကြတော့ရောက်သွားရောအမအပြိုတော်လေးတွေကလည်းချောင်းဟိန်ကြီးကလည်းကောင်းဆိုတော့သူတို့လည်းတဲခွန့်တောင်းလိုက်ပြီးဟိန်ကျော်သောတို့ကတော့သူအထက်ပုံရိုက်ပေးနေတည်တယ်ဟာရွာသားမင်းဘိုးကြကလည်းတီဗီစင်တော့ရှိတယ်တီဗီတွေအောက်စားတွေကသွားဖွက်ထားလို့လားမသိဘူးဒီတိုင်းကြီးပြီးတော့နှစ်ထပ်ကရင်နေပါတယ်နဲ့စကေးချနေတာအရာမချပါဘူးသူတို့အစားတော့သုံးဆောင်မလာခေါ်တော့သူတို့လည်းဘိုက်စာနဲ့အသုံးဆွဲမယ်လို့တာကင်မရာသမားကတတ်ပုံရိုက်မယ်လို့တော့ဆောင်းတလွဲတွေဖြစ်နေတာအပြူတော်တွေကြည့်တော့လေခနိုးရှိုးတွေဖြစ်နေတာနဲ့ငနယ်တွေလည်းတရဲဆိုပြီးစွတ်ပြေးတာအခန်းထဲပါဖောက်ဝင်လာတော့ဘာလို့မှမသိတာနဲ့တတ်ပုံရိုက်ထုတ်ပြီးလေတာပျောက်သွားရောဒါပေမဲ့ဘိုးကြားကြတော့ဟိမင်းကပရဲ့ရည်နဲ့ဖြားပြီးဘေးပြေလို့လွတ်ပြီးထင်မိမယ်ရိုးကြောက်စက်တပါရောက်ချလာတော့ဖျားပုံတော်ပြလိုက်မှပျောက်သွားတယ်အရာတင်လားဆိုတော့ဘလူးတွေရောဆောင်းတီးမြောင်းတီးတိုင်းသမားဗိုင်းရပ်စ်တို့ရောဗိုင်းရပ်စ်ကလည်းဆောင်းတိုင်းနဲ့ခြားတာတရုတ်ကားတွေအတိုင်းပဲတချက်တီးတချက်ထွားအရာနောက်ဆုံးတော့သူစီခန့်ရဲ့ DJ နဲ့ဆောင်းသမားကိုအနာယူပြီးရန္နာမြေပေါ်မှာရလာလို့ပြောနေတာပြောပြီးမချပါဘူးနာမည်သူကိုဖမ်းလာလို့ဝင်ခဲ့ပေးရသေးတယ်အရာကဲရင်အင်္ဂလိပ်ဘူဟာတနက်နဲ့ပြလို့ဗစနဲ့ဖမ်းပြသေးတယ်ပြီးမှချော့ပေးလိုက်ပြီးစော်လေးတွေအိမ်လိုက်လေတာပဲကြီးတော့ကျွေးပြီးသူတို့ထားခဲ့လိုက်တယ်ခဏနေတော့ဟာစီတို့ပါရောက်လာပြီးသူကမျက်မမြင်ပုံစံနဲ့သူတို့ကိုထားမုတ်သွားလို့ငနေတွေလည်းအဒူယာနိုတို့အဖွဲလာနှိုးမှနိုးတယ်အမသူတို့စီကရန်နာမြေပုံတောင်းတော့ငနေတွေလည်းမရှိတော့ဘူးဟာစီတို့ယူသွားပြီးခဏနဲ့သူစီကလည်းကြောင်တော်တော်လေးလှုပ်ပြီးသူတို့လက်ကလွတ်အောင်လို့စော်လေးတွေပါခေါ်ပြေးပြီးဟာစီတို့လည်းပါထတ်တူတော့အကုန်လုံးကတဖွဲသေးသားတွေဖြစ်နေတာအလိုဖြစ်နေကမှာရွှေပန်းကရောက်လာလို့ဓာတ်နဲ့ထပေါ်လိုက်တာဟာစီရွှေပန်းအစိမ့်ပြီးသွားရောအစိမ့်ပြီးသွားတော့တပွဲလုံးဘာလို့မှမသိဖြစ်နေတော့နင်ကြာကြည်သိန်းခံရောက်လာမှာငနေမကအသူအမြန်တာတစ်ချက်ပဲဒါပေမဲ့အဒရီယာနိုချတော့သူ့မနိုင်တော့ပဲတပွဲလုံးအဖားခါပြန်ရောခါတော့သူစီခါကိုရင်ငယ်ကဆော့တဲ့ခင်းစားလေးပြလိုက်တာအဲ့ဒါတော့နာမည်မေ့နေပြီအဲ့ဒါငနေကထိုင်ဆော့နေတော့ဟင်ကျော်တော့ကတဖန်လာခဲ့လာခဲ့တော့လွင့်ရင်နဲ့ sorry ဘဲတွေဒါပေမဲ့ဖြစ်နေကမှာအရူယာတို့အဖွဲကမြားနဲ့လားဆိုတာ
짠짠냐고다리와태피다고마서산이래비로떠라이디바서로냐모리바유아라떼매피니가마레이센나마오타다이로바호리아도원꼭타라니야야옥다변요야옥다로래따이산에도에이야옥래로피친어부가냐변에도비엔가조와세운에바또니로드로고도마로리뼈니디래비로드로고산다보호코도아메소마정린찬냐뇌차변요차네인가마두시칸가드로시가아차랏뇌야더러사요고天中没收益啊他我妈不如哈嘎收益撒龙猫啊妈你的人我妈对面比较行他为没来撒龙猫的朋友们啊都是看看到看的你呢撒有个天中来比买个这些嘎到嘎开来的人我妈都是看到啊这个人转的啊比如啊那个个可以撒没收益不明白过啊这个人来的啊这样的个面来了比如嘎地里落多少还比我要吃了烟比送多少比베이징에만세셔로미야마여인사롱범마레대변비냐신편안에서라바베우마아롱의제주드마리냐